ယ်ဗီဒီယိုယူထားပြီဟုတ်ပါ5-3 လေး5-4တုံးပြရအောင်ပုံမှန်7ကနေဥပဒေခြေခံဥပဒေပါတယ်လူတိုင်းလွတ်လပ်စွာဆန္ဒထိုးဖို့ရှိတယ်လွတ်လပ်စွာပြောဆိုပိုင်းရှိတယ်ချက်ကတော့ဒီခဏအဲ့မှာအပေါ်မှာပါတာဗျာအဲ့လိုပြောရမယ်ဆိုတာဒီဟုတ်တယ်မလားနေဥပဒေကိုဥပဒေနဲ့ကြီးလိုက်တာမယ်ဆိုတော့ပါလေအဲ့ဒီသားကိုခင်ဗျာဖတ်ကြည့်လိုက်ကျွန်တော်ပြလွတ်လပ်စွာဆန္ဒထိုးဖို့နော်အဲ့ဒါခင်ဗျားကဘုကျွန်တော်ပြောခုလည်းခင်ဗျားလက်တွေခတ်လိုက်ကျွန်တော်ပြရှင်းရှင်းလေးいや、そのカードね。どん。はい。もうやべ、まんまだ。いいでるまんまだ。ちょっとやるや。信じる。いいでるるしまあろん教いて。ほんま78。ルルさルルさな報酬券、座が教授売券や、ちょっとは教で。いいでやだこや、レベルをあろテーマさ勝って。かまかいなもろ。かま。かま、ちょっと単位騒いだ。え、単位騒いだ。ちょっとね、借りれ。ကျွန်တော်လူလိုခတ်ပါလားကျွန်တော်တလိမ့်ဆန်လိုခတ်တာကျွန်တော်တလိမ့်ဆန်မဟုတ်ဘူးခင်ဗျားကိုကျွန်တော်အသာကြီးကျွန်တော်ပြောနေတယ်လူလိုခတ်တအားကြက်နေတယ်မင်းလက်ထဲကြက်နေတယ်မင်းလူလိုခတ်ဟုတ်ခင်ဗျလူဖျောက်ဒီမျိုးနေလူခွေးမဟုတ်ဘူးလူဆိုရင်လူလိုပြောရင်ဒါဟေးမင်းဘာလို့လူလိုမခတ်တာလဲမင်းဘာလို့လူလိုမခတ်တာလဲမင်းတော့တင်မတော်ဘူးလားကဲဟောကားယူပါကျွန်တော်တို့ကားယူချော့မနေ့ပြန်ချော့တာခုပြန်ချော့တာခုပြန်ချော့တာချော့ပေးမယ်ချော့ချော့တာခုကောင်းမွန်တဲ့ဒီရောင်းနဲ့ကောင်းမွန်ငါလိုက်ဘုရားဘုရားပေါ်ပြလိုက်ဟုတ်တော့ချော့ကြက်တယ်တို့တို့တင်မထားဘူးလားလူတယောက်ဘယ်လိုဆက်ဆံလဲတို့တင်မထားဘူးလားဒီသူလူတို့ဘယ်လိုဆက်ဆံလဲတို့တင်မထားဘူးလားဒီသူလူတို့ကအေးစိတ်ပြောနေတာကျွန်တော်ပြောနေတာမင်းပြည်သူလူတို့ဒီမှာအသားနီလန်းနေပြီမင်းခတ်ထားလားကျွန်တော်ပြောမယ်ခင်ဗျားမင်းခတ်ထားတာပြန်ချော့ငါပြောနေတာတော့ပြောဟာကဲမင်းစငတ်လိုက်ကဲပြောလူတယောက်လိုက်ကဲတယောက်ကစောင့်ကြံကဲတယောက်ကကင်မရာစဉ်းကြည့်လိုက်ကဲเออครับเดี๋ยวครับครับเดี๋ยวๆมันนอกละแกไล่ขึ้นมากำมอมไม่รู้ไม่ชื่อฮะกำมอมหมดแล้วพวกเราเดี๋ยวเดี๋ยวบอกกำมอมหมดแล้วพูดเลยเจ้าก็กำมอมหมดแล้วกำมอมหมดแล้วล่ะไม่กล้ามาบาริกอยู่ล่ะครับถ้าเสียเนาะครับเราไอ้มาบาริกอยู่ได้มาตูชื่อดิดูชื่อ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 ดิอ่ะดิก็ส่งเลยแล้วครับเออส่งเลยครับโมโมเตี่ยวไล่